ပြင်တာကဟိုကလေးရင်တွဲတူပဲလေးရင်ကိုဆရာတို့ကဒီအင်ဂျင်ပါဝါဒီတက်တော့မဲ့သူ full flash သူအဲ့အပြည့်တင်မှာဒီလေးရင်ကလေတဲ့ပြန်မှာအဲ့ပါဝါအပြည့်မရရင်လေတဲ့ကိုတက်လို့မရဘူးသူကဒီလုတ်တစ်ခုလုတ်တာကဆရာတို့ကကိုယ့်ရဲ့ပါဝါကို full flash လုပ်မှ level တစ်ခုကို take off လုပ်လို့ရတယ် level တစ်ခုကို overcome လုပ်လို့ရတာကိုယ့်အဖွဲတွေကအဲ့လို full flash power ထိမတင်လို့ကျွန်တော်တို့ transcend မလုပ်တာဒီ change ကြီးပဲမမြင်တာသေးတာ obvious မဖြစ်တဲ့ change ကကိုကအဲ့လိုမခံစားရသေးတာအဲ့တော့ full flash power တခုက machine လိုပဲဇာတို့ကဒါတွေက full flash ကတင်းကိုတည်းလေးရင်တခုက ice cream မြောင်းလေတဲ့တက်လို့ကိုမရဘူးဇာပြောချင်တာကဒီ power အပြည့်တခုဒီ full flash တခုကိုစွမ်းဆောင်ရည်တခုကိုမရဘူးအဲ့တိုင်းမဲ့ဒါမှမဟုတ်အခုဇာကဒါတွေကိုသဘောပေါက်ကြတဲ့အတွက်ဒီ Cindy ကဒီ full flash machine လေးနဲ့သွားလိုက်တဲ့အတွက်ဇာ appreciate လုပ်တယ်ဇာခံစားချက်နဲ့သွားကြိုက်တာပေါ့ဇာကကတခုကမနေ့တော့လည်းပါပြောလိုက်တော့ငယ်လေးတွေအတောင်တော့ရှိတယ်ဒါပေမဲ့စပြန်တဲ့အခါမှာလေသူကတအားယုံရတယ်ဒီအစု body ကိုစပြီးတော့လေထဲကိုပြန်နိုင်မို့ကအာပြောရရင် full strike ပေါ့နော်အကုန်ဟိုယုံရတယ်ကျွန်တော်တို့ပုဂ္ဂိုလ်ကိုအဲ့လောက်ယုံခဲ့ပလားသူကလည်းစဉ်းစားရမယ်အဲကျွန်တော်တို့အဲ့လောက်ယုံမှုလားလဲစဉ်းစားမယ်သူကလေထဲဟိုငယ်လေးတွေကမွေးတာလေမြေကြီးပေါ်မွေးတာမဟုတ်လေသူကသိပ္ပံပေါ်မွေးတာအကိုင်းကအဲ့တော့သူကအတောင်လေးပေါက်ပြီဆိုရင်သူကဒီအောက်ကိုကြာမှာတအားဆိုရတာအဲ့တော့မှသူကအတောင်ကိုအားအားသုံးရတာဖူဖူဒီဒီဟာလေးတခုဟိုအတောင်ကိုမပြန်ငင်မှာပဲသူခန္ဓာကိုယ်ကိုစတင်ပြီးအတောင်ဝိမ့်နဲ့နိုင်အောင်ကိုတကယ်ကိုအကျိုးစားရုံးကန်ခဲ့ရတာဟဟလာဒီဒီဟာလေးကအဲ့တော့ကိုဘာလုပ်လို့ပေါ့နော်ဒီအတောင်လေးတခုရလို့ရှိရင်ဖူခနော utilize ပေါ့နော် food develop ဖြစ်အောင်လဲသူအတောင်လေးကိုသူတောင်မွေးစုံအောင်လဲ develop ဖြစ်အောင်လုပ်ရတယ် develop ဖြစ်လာတဲ့လေတဲ့ကိုသူ့အကောက်ကိုပြန်နိုင်အောင် utilize ဆိုသူ့အတောင်ကိုသူ utilize လုပ်ရမယ်မယ်အဲ့လိုပြရမယ်အဲ့တော့ဆရာတို့အဲ့ရလေးဖြစ်လာလို့ရှိရင်ဆရာတို့က develop fully develop ဆိုဘာမှဖြစ်တာမဟုတ်ပါဘူးဒီအေဖူပတ်ပါပဲ novel a full path အဲ့ဒါ fully develop ဖြစ်အတောင်သားဝင်သားရှိတဲ့ငှက်လိုပဲဆရာတို့ကလည်းဒီယုံနံဝင်မဲ့ရှိတဲ့ဟလာဟိုဘာဖြစ်သွားတော့အဲ့လောက်ဝင်မဲ့ယုံနံဝင်မဲ့ကိလေသာဝင်မရှိတော့ဘူးပေါ့နော်ယုံနံဝင်နေပဲ life တစ်ခုအတောင်သားဝင်ရှိတဲ့ငှက်လိုပဲပေါ့ပွားသွားမှာကိလေသာဒီမရှိတော့တဲ့အတွက်ကိလေသာဝင်တော့ဝင်ဖို့ပြစ်ချတဲ့အတွက်ခဏဝင်သားရှိတော့တဲ့ငှက်လိုပဲအတောင်ရှိတဲ့ငှက်ပမာဝင်ပေါ့သွားမှာဖြစ်ပါတယ်ဆရာအဲ့ဒါလေးလဲဟို full flash life ကိုအဲ့လိုလေထည့်ပြီးတော့လဲမနေ့ကဆရာတို့အဖွဲ့တွေပြောတဲ့အခါမှာအဲ့ရလေပြောလို့ပြန်မျှဝေပေးတာပါ thank you ပါ